ခုဆက်လက်ပြီးတင်ဆက်ပေးကြတာကတော့ဒီဘေးရင်နေသားရေးတဲ့စာဆိုတဲ့စာလေးကိုဆက်လက်တင်ဆက်ပေးလိုပါတယ်။မုံမြန်တွေကုန်ထားတဲ့စစ်သားတွေရှိတဲ့ရဲစခန်းရှေ့မှာဓာတ်တွေလွယ်ပြီးစံနှာပြခကြတဲ့ဒီဘေးရင်မှာဒီဘေးရင် PDF ကမနေ့ကတိုက်ပွဲမှာလူ၂၀ကျော်ကြပါလေ။ကျွန်တော်အမြဲတမ်းပြောနေခဲ့သလိုကျွန်တော်တို့နေသားတွေဟာအင်မတန်ဒေါသထိုးရှိကြပါလေ။ တ ாம န်ဘွားမှာလဲခက်မိုက်မိုက်နေကြပါလေ။မတ်ရာဒါကူလဲဂုံယူကြပါလေ။အခုတော်လန်ကြီးမှာတော့တတိရှိကြတယ်လို့ပြောရပါမယ်။သို့တော့ဒီဘရင်သားညံလို့ပြောရမလားပဲ။စက်ကောင်းစီဘက်ကအင်းအား200လောက်နဲ့တတ်လာတော့ဒီဘက်ကတူမီကိုင်း30 40လောက်နဲ့ခုခံကြပါလေ။တခြားအဖွဲ့တွေကလဲလာကူညီကြပါလေ။စောက်ချားလို့အမိန်ပေးလဲ lí ma m sọp hu ngā te ma ngā rọ ne ko dikau ni yame so pi sạp pị jạ ba le ho bạk kạ le tạ nạ nạ rọ mọ họr bī gī nạ zạ tạ pị ba le tạ nọ nẹ thá rụ hā tạ yẹ nạ dẹ thá rụ lụ sị yī a mī mạ jwẹ wạ rọ a khụ lụ a thị nạ jạ yạ rạ ba nạ mọ ba le lụ rī a nī nạ mụi phwạ lạ jạ pụ lụi bìn mẹ a rī lụ kạ tọ lạ yī tạ ma a nī nạ phị lạ bọ မလွေဝါဝူကန်စူးရင်ဆောက်ယူဆောက်ဘိုးကောင်းနေတော်ဖြစ်လာနိုင်ပါတယ်ဒီပေးရင် PDF ကကြာဆုံးတော့ရတဲ့ရဲပုံများအွတ်ကျန်တော့တကယ်ဝမ်းနေရပါတယ်ကိုလေအများကြီးမကူညီနိုင်လို့စိတ်မကောင်းဖြစ်ရပါတယ်လန့်နဲ့မရှိစီရင်နားမလဲတဲ့အညာသားလေးတွေတော်လန်ကြီးအွတ်ပေးဆက်မှုပေါ့ဗျာရေးတော်ပုံအောင်ရမယ် ရု Yo, my, yes, ံမှာရက်ဆက်အကြမ်းဖက်ဆဲုပ်စုမုတ်ချကြဆုံးရမယ်